အားလုံးပဲမင်္ဂလာပါရှင်။တော်ဝင်နဂါစိန်ရွှေရတနာဆိုင်မှာကြိုဆိုလိုက်ပါတယ်။အားလုံးပဲမင်္ဂလာပါ။ဒီနေ့ပြသပေးမှာတော့ 80K white color နဂတ်လေးလှလေးပဲဖြစ်ပါတယ်ရှင်။အားလုံးပဲမင်္ဂလာပါ။ပထမဦးဆုံးပြသပေးမယ်နဂတ်လေးကတော့အရန်မှာချစ်စရာကောင်းတဲ့နဂတ်လေးပါ။သူဆိုရင်တဂရန်ကျော်နဲ့ချစ်စရာကောင်းပြီးဒီဇိုင်းဆက်ဆက်နဲ့လုံးဝလှလေးကိုစတဲ့လေးအတွက်အရန်ကိုအဆင်ပြေဒီဇိုင်းလေးပါရှင်။သူဆိုရောင်ပြီးဒီဇိုင်းလေးလည်းပါပါတယ်ရှင်။အရန်လှတဲ့နဂတ်လေးပါနဂတ်ပုံစံလေးပါရှင်အရန်လှပါတယ်ချစ်စရာကောင်းတဲ့နဂတ်လေးပါနဂတ်လေးဆိုလဲချစ်စရာကောင်းတဲ့နဂတ်လေးပါထထဲမိုးချင်ပဲနဲ့ပေါ့ပပနဲ့ fancy ဆန်မိုးချင်ရင်ဒီနဂတ်လေးလည်းအရန်လှပါတယ်ရှင်ဒက်ဂရန်ကျော်ပဲရှိပါတယ်ရှင်အရန်ဟိုမှာချစ်စရာကောင်းတဲ့နဂတ်လေးပါအရန်လှတဲ့နဂတ်လေးပါရှင်နဂတ်လေးဆိုလည်းရမ်းလာပါတယ်တလေးတွေဒက်ဂရန်ကျော်နဲ့ချစ်စရာလေးပါသူဆိုရင် channel ကပုံစံမျိုးလုပ်ထားတဲ့ဒီဇိုင်းလေးပါရှင်1.7 gram ပဲရှိပြီးရမ်းကိုချစ်စရာကောင်းတဲ့နဂတ်လေးပါရှင်အရန်လာတဲ့နဂတ်လေးပါမင်းပြသပေးတဲ့နဂတ်လေးဆိုရင်လူကြီးလူလည်းမရွေးဝတ်လို့ရတဲ့ဒီဇိုင်းလေးပဲဖြစ်ပြီးအရန်ဟိုမှာချစ်စရာကောင်းပြီးတော့ပေါ့ပပနဲ့ဝတ်ချင်တဲ့တလေးအတွက်အရန်ဆင်ပြေပါတယ်တလေးတွေနဂတ်ကြီးလေးလေးရေးမပန်းချင်တဲ့ customer တွေအတွက်ဒီ 80K white color နဂတ်လေးဆိုပေါ်ပါပြီးတော့ဝတ်လို့လည်းရမ်းကောင်းပါတယ်ရှင်အရန်လာတဲ့နဂတ်လေးပါလေးဆိုတော့ဒီဇိုင်းစလေးဝတ်ချင်တဲ့တက်လေးအတွက်အရန်ဆင်ပြေပါတယ်သူလည်းဒဂရန်ကျော်ပဲရှိပြီးတော့အရန်ကိုအဆင်ပြေဒီဇိုင်းလေးပါရှင်အရန်လာတဲ့နဂတ်လေးပါနဂတ်လေးဆိုတဲ့တက်လေးတွေလိပ်ပြဒီဇိုင်းကြိုက်တဲ့တက်လေးအရန်ကိုအဆင်ပြေနဂတ်လေးပါသူလည်းဒဂရန်ကျော်ပဲရှိပါရှင်အရန်လာတဲ့နဂတ်လေးပါမင်းပြသပေးတဲ့နဂတ်လေးတွေကိုကြိုက်တဲ့တက်တယ်ဆိုရင်မင်းတို့ရဲ့တော်နဂါပိ messenger မှာလည်းစခွန်ရှော့ပြပြီးတော့ line အားပေးဝင်နေသူတို့မင်းတို့ရဲ့ Viber ဖုန်းနံပါတ်2920 3998မှာလည်းတက်လေးတွေ line အားပေးဝင်နေပါတယ်ရှင်မင်းတို့ရှိကိုကိုယ်တိုင်ကိုကြလာမဝင်နေတဲ့ customer တွေအတွက်လည်းမင်းတို့ကနေ့စဉ်ဗီဒီယိုလေးတွေတင်ဆက်ပေးမှာဟုတ်လို့မင်းတို့ရဲ့ page လေးကိုလည်းတလေးတို့ line အား follow လုပ်ထားဖို့မေးနေတော့ဒါအပြင်ချစ်ချင်တဲ့ design လေးတွေရှိရင်လည်းမင်းတို့ရဲ့ဗီဒီယိုလေးရဲ့အောက်မှာ comment မှတ်ပြီးတော့ design လေးတွေပြခိုင်းနိုင်ပါတယ်ရှင်မင်းရဲ့ဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးတဲ့ customer တယောက်ချင်းစီတိုင်းကိုမင်းအားကျေးဇူးများကြီးတင်ပါတယ်ရှင်စိတ်ကြမ်းခြင်းကိုယ်ကြမ်းခြင်းကိုပဲဆက်ပြီးသက်ရှိတိုင်းကိုဒီဝင်ချက်ပါစေလို့မင်းတို့တော်နဂါဆက်ရွှေတနာဆိုင်မှာဆုတောင်းပေးလိုက်ပါတယ်ရှင်အားလုံးပဲမင်္ဂလာရှိသောနေ့လေးဖြစ်ကြပါစေအားလုံးပဲတတာ